coffee maker တိတိလေးတွေမရှိဘူးလားလို့မေးနေတဲ့ customer တွေအတွက်အခုကျွန်တော်တို့ Princess coffee maker လေးကို coffee မှုန့်ရောဘာတွေဘလို့အသုံးပြုရတာရောကျွန်တော်တို့တဆင်ချင်းလုပ်ပြသွားမှာဖြစ်ပါတယ်အခုဒီကောင်လေးက Netherlands brand ဖြစ်ပြီးတော့ကျွန်တော်တို့ကအာမခံတစ်နှစ်ပါဝင်ပါတယ်အဲ့တော့အခုလောလောဆယ်ကျွန်တော်တို့ဒီဆက်လေးထဲမှာဘာတွေပါလဲဆိုတာကိုကျွန်တော်တို့ဒါလေးဖွင့်ပြပေးမယ်ကြည့်ပေးပါအခုဒီကောင်လေးကဖုံးဖွင့်လို့ရှိရင်ဒီကဖွင့်ရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ on off ဒီမှာဒါလေးပါတယ်ပေါ့နော်ဖွင့်လိုက်လို့ရတယ်ဖွင့်ပြီးတော့ခွက်လေးနှစ်ခွက်ပါမယ်ဒါကတော့ခွက်လေးနှစ်ခွက်ပါမယ်ကျွန်တော်အောက်ကိုချလိုက်မယ်အခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့ coffee mug လေးပါမယ်ပြီးလို့ရှိရင်ဒီဇွန်းပါမယ်အဲ့ဒီကောင်လေးကိုကျွန်တော်တို့ကဒီနောက်မှာဒါရေးထည့်တဲ့နေရာဒါနောက်မှာရေးထည့်တဲ့နေရာပေါ့နော်အဲ့ရေးလေးအပြည့်ထည့်ရင်ဒီခွက်နှစ်ခွက်စာတစ်ခါတည်းကြာမယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုအခုဖြောပြပေးမယ် coffee ကျွန်တော်နှက်ရည်လေးကြာအောင်ဖြောပြပေးမယ်အဲ့တော့ကကြတော့ရှေ့ဆက်ပြီးကြည့်လိုက်ပါဦးကျွန်တော်တို့အမှုံပေါ့ကိုကြိုက်တဲ့အမှုံကိုတုံးလို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ pure coffee အမှုံလေးကိုထည့်မယ်ပြီးရင်ဒီမှာဆိုကျွန်တော်ကအခုနှစ်ခွက်စာဆိုတော့ကျွန်တော်နှစ်စွန်းဒီပါတဲ့ဇွန်းလေးနဲ့ကျွန်တော်ဒီမှာနှစ်စွန်းထည့်လိုက်မယ်ဒီကောင်လေးကဒီဘက်ကိုတွန်းထားလို့ရတယ်နော်ဒီဘက်ကိုတွန်းထားလို့ရတယ်တစ်စွန်းကျွန်တော်ဒီမှာနှစ်စွန်းထည့်လိုက်မယ်အဲကျွန်တော် coffee နှစ်ခွက်စာပေါ့နော်ပြီးလို့ရှိရင်ဒီကောင်လေးကိုဒီရေးကြမဲ့ကောင်လေးကိုအလင်းမှာပြန်ထားလိုက်မယ်ရေကိုကြတော့ကျွန်တော်ဒီမှာရေတံဘူးလေးနဲ့ကျွန်တော်ဒီသေးလေးကိုဒီလိုလေးလောင်းထည့်လိုက်မယ်အပြည့်ထည့်ရတယ်နော်တော့မက်ဆီမန်လေးအမှတ်လေးပါတယ်နော်အဲ့ဒါလေးထည့်ပြီးသွားရင်ဒီမှာသူ့ရဲ့ဒီမှာမက်ဆီမန်အမှတ်လေးပါတယ်နော်အဲ့ကောင်လေးကြီးအထိထည့်လိုက်ပါထည့်ပြီးတော့ကျွန်တော်တို့ကပိတ်လိုက်ပြီးတော့မအောက်မှာသူ့ရဲ့အပေါက်လေးနဲ့တန်းတန်းလေး coffee ကွက်လေးကိုကင်ထားထည့်ထားလိုက်ပေါ့နော်ပြီးရင် power ဖွင့်ပြီးတော့ကျွန်တော်တို့ဒီမှာ power on off ခလုတ်ပါပါတယ် power on off ခလုတ်ကျွန်တော် power လေးကို on လိုက်ပါမယ်ဒါဆိုလို့ရှိရင်သူကစပြီးတော့ရေနွေးစုပြီးတော့ coffee ဒီကျွန်တော် coffee နှက်တဲ့အရေးလေးကိုပေါ့နော်ကြာအောင်သူတို့ကြာလာမှာပေါ့နော်ဒါလေးကတော့ကျွန်တော်အခုထည့်ထားတဲ့ဟာလေးပါပြီးလို့ရှိရင် coffee နှက်ရေဘယ်နှမိနစ်ဆိုကြာတယ်ဆိုတာလေးကိုပြန်ပြောပြပါမယ်အခုမင်လေးဒီမှာ coffee ဒီကြတဲ့ဒီအရေးလေးကိုပြကျင်လို့ဖန်ခွက်အကြည့်လေးပြောင်းလိုက်တာသူ့မှာအားတာချက်ရှိတယ်သိလားသူ့ရဲ့ဒီခွက်အမဲပေါ့နော်ဒီခွက်အမဲနှစ်ခွက်သုံးမှမဟုတ်ဘူးကျွန်တော်ကြိုက်တဲ့ခွက်အပူခံနဲ့ကြိုက်တဲ့ခွက်တင်လို့ရတယ်ဘာလို့ဆိုတော့ဒီကွိုင်းမှာမပူဘူးလေဒီ coffee နှက်ရည်လေးကြာဖို့အတွက်ဒါလေးမြင်ရဖို့ကျွန်တော်ကဒီခွက်လေးပြောင်းလိုက်တာပါအဲ့တော့ဒီလိုလေးကြာလာမှာပါကြာလာပြီးရင်ကျွန်တော်ဒီနှစ်ခွက်စာဆိုလို့ရှင်တို့ရေကုန်သွားရင်ရက်သွားမှာပေါ့နော်overall ဒီကောင်ဆိုလို့ရှိရင်အစောနာဘယ်နှမိနစ်လဲဆိုတော့ဟိုဟာလောက်ပဲစောင်းပါတယ်2မိနစ်အတိလောက်ပဲစောင်းရပါတယ်အတွင်းထဲရေနွေးစုတာနဲ့ဆိုတော့လေ2မိနစ်အတိလောက်ပဲစောင်းပါတယ်အခုဒီမှာကြာလာပြီเนาะဒါလေးပါတယောက်သေးသမားတွေပေါ့เนาะအဲ့လိုမျိုးလေးတွေကိုယုံမှဆိုရင်တော့မှအရန်အဆင်ပြေတယ်ယုံမှဆိုရင်နွေးအိုးကြီးတီးတန်သွားတည်စရာမလိုဘူးကျွန်တော်ပြီးလို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့အမှုန့်နေပါတယ်လေအဲ့လိုမပါတော့ကိုတောက်ချင်တဲ့အချိန်ကြမှာကျွန်တော်တို့ကဒီကောင်လေးကိုကျွန်တော်တည်ပြီးတော့တောက်လိုက်ရုံပဲ overhaul အကုန် process အပြီးရတော့ကျွန်တော်6မိနစ်9မိနစ်လောက်ပဲကြာတာအဲ့တော့ကကြတော့ AC ပဲဒီမှာเนาะ coffee နှက်ရည်လေးကြာလာပါတယ်ဒီပေါ်ကနေပြီးတော့ဒါဆိုရင်အလုံးလုံးနေတာပေါ့เนาะဒီရလေးကဒီမှာเนาะလူလေးအလုံးလုံးနေတာပါဒါရေနွေးလေးကကြတော့ဒီကျွန်တော် coffee ပေါ်ကိုကြာပြီးတော့နှက်ရည်လေးနဲ့ဒီလိုလေးအောက်ကိုကြာလာတာပါဒါလေးပါပဲပြီးရင်ကိုကြိုက်တယ်လို့ black တောက်ချင်လဲ black တောက်ပေါ့နော်ကိုကကိုအပြင်မှာကျွန်တော်နိုးမုံတို့တကြားတို့နဲ့ရောတောက်ချင်လဲရောတောက်ရပါတယ်ဒီမှာနော်ဒါလေးကတော့ Princess coffee maker လေးပါဒါဆိုလို့ရှိရင်ကျွန်တော်အခုဒီ process အပြီးပေါ့နော် overhaul 9မိနစ်လောက်ပဲကြာတယ်ဒီကောင်ဆိုလို့ရှိရင်လေဒါ9မိနစ်နဲ့ဆိုရင်အရန်မွေးပြီးတော့တောက်လို့ကောင်းတဲ့coffee လေးရပါပြီ black coffee လေးပေါ့နော်အဲ့ဒီမှာမကိုကကိုအခုဆိုလို့ရှိရင်တကြားတို့နိုးမုံတို့ကိုကကိုထည့်ချင်လဲထည့်လို့ရတယ်မထည့်ဘဲနဲ့ဒီလို black လေးကိုမတမ်းမြသီးလေးညှစ်ပြီးတောက်လဲအရန်မိုက်ပါတယ်ဒါလေးကတော့ Princess coffee maker လေးပါအခုကျွန်တော်တို့ပြီးသွားပြီဆိုတော့တန်ရှင်းလုပ်တဲ့အပိုင်းလေးပြမယ်ဖြုတ်ရတက်ရဘယ်လောက်လွယ်လဲဆိုတာเนาะဒီမှာဆိုလို့ချင်းငါပြောသည့်အခွန်ခွာစားရင်တော့ခန့်ရင်ခါအောင်မယ်เนาะဒီကောင်လုံးဝမခတ်ဘူးဒီမှာဆိုရင်ဒါလေးရယ်ခွက်လေးနှစ်ခွက်ထားမယ်ပြီးရင်ဒီကောင်လေးကိုကျွန်တော်တို့တွန်းလိုက်မယ်တွန်းပြီးဒီကောင်လေးတွေဖြုတ်ပြီးတော့ဒီမှာ coffee ရဲ့အမှုန့်လေးကိုတုံလို့ရတယ်ဒီရောက်ဒီမှာလဲဆေးဒါလေးကိုလည်းကျွန်တော်တို့ဖြုတ်ပြီးတော့ဆေးလို့ရတယ်ဒီနောက်ကိုလည်းရေချင်းပြီးတော့ဆေးလို့ရပါတယ်
ဒါလေးကတော့တန်ရှင်းလုပ်တဲ့အပိုင်းပါပဲရှင်